စိတ်တစ်ခုပဲရှိတယ်ကျွန်တော်တို့ရအောင်တိုက်မယ်နေအောင်တိုက်မယ်ကျွန်တော်တို့အသက်တည်လဲတည်သွားနိုင်တယ်တည်မှာလည်းပြီးဦးဆိုင်ပါအဲ့စိတ်တက်တည်လဲကျွန်တော်တို့အမြဲတမ်းလေ့ကျင့်နေတယ်ကျွန်တော်တို့အစဉ်သင့်ဖြစ်အောင်လေ့ကျင့်ထားသလိုကိုယ့်ကိုယ်လည်းအစဉ်သင့်ဖြစ်ပြီးလုပ်ယူစားစစ်ကောင်စီကိုပြန်လည်တိုက်ခိုက်ဖို့လွမြောက်နေမြေတနေရာမှာလေ့ကျင့်ပြင်ဆင်နေတဲ့ PDF တပ်ဖွဲ့ဝင်ကိုငင်းညံမှုပြောသွားတာပါသူဟာလွန်ခဲ့တဲ့16နှစ်ကလည်းတက်တွင်ကောလိပ်တော်လှန်ရေးမှာပါဝင်ခဲ့တဲ့စစ်အင်ဂျင်နီယာចောင်းသားဟောင်းတူဦးဖြစ်ပါတယ်ဖေဖော်ဝါရီလတရနေ့ကဆရာနာသိမ်းမှုကိုအများနည်းတို့လက်မခံတဲ့ကိုငင်းညံမှုဟာရန်ကုန်မြို့ကဆရာနာရှင်ဆန့်ကျင်ဆန္ဒပြမှုတွေစတင်တဲ့နေ့ကလေးကနေ့စဉ်ရက်ဆက်ပါဝင်ခဲ့ပါတယ်ကိုယ်တိုင်ဆန္ဒပြုံနေမှာပဲဆန္ဒပြသူတွေကိုလည်းအစားအသောက်နဲ့စေဝါတွေပါပံ့ပိုးပေးခဲ့ပါတယ်ဖေဖော်ဝါရီလ28ရက်နေ့ကလဲတန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်မှုကြောင့်ကိုညင်ကြီးအောင်ထက်နိုင်ဝမ်ပိုက်ပွင့်ပြီးတည်ဆုံးခဲ့ရတဲ့ဖြစ်စဉ်အနီးမှာလည်းကိုညင်ညံမှုရှိနေခဲ့ပါတယ်ဆန္ဒပြပြည်သူတွေအပေါ်ဒီလိုအကြမ်းဖက်တပ်ဖြတ်မှုတွေကလက်နက်ကင်လမ်းစဉ်ကိုရွေးချယ်ဖို့သူ့အတွက်တွန်းအားဖြစ်စေခဲ့တာလို့တိုင်းဒေသလက်နက်ကိုင်အဖွဲ့တစ်ခုစီဧပြီလကုန်ပိုင်းမှာရောက်ရှိပြီးစစ်ပညာသင်နေတဲ့ကိုငိမ့်ညံမှုကပြောပါရယ်။ချင်းပြောရင်ကျွန်တော်တို့ကြောက်တုံးကိုကြက်ဥနဲ့ပြစ်ဖို့ကအဆင်မပြေဘူးဗျ။အဓိကကတော့အဲ့ရပါပဲ။ကြောက်တုံးကိုကျွန်တော်ကြက်ဥနဲ့ပြစ်ဖို့အဆင်မပြေဘူး။အဲ့တော့ကျွန်တော်တို့ကတွေးရမှာကကျွန်တော်တို့လက်နက်ရှိရလူတွေကိုလက်နက်မရှိဘဲနဲ့ရေရှည်ရင်ဆိုင်မယ်ဆိုရင်ကျွန်တော်တို့အတွက်အခက်အခဲအများကြီးဖြစ်မယ်။ဆုံးရှုံးမှုအများကြီးဖြစ်မယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်နောက်ဆုံးကျွန်တော်စက်တက်တက်စဉ်းစားပြီးတော့မှဒီနီးလန်းဟာအဆင်ပြေဆုံးနီးလန်းဖြစ်မယ်ဆိုတာကိုပဲကျွန်တော်တွေးပြီးတော့ကျွန်တော်ဒီလိုဆုံးဖြတ်ပြီးတော့မှဒီနေ့မျိုးရောက်လာအဲ့ဒီဖြစ်ပါရဲ့ဟုတ်အများကြီးတို့ဆန္ဒပြပွဲတွေမှာပါဝင်တာကိုမိသားစုကခွင့်ပြုပေမဲ့လက်နက်ကင်ပြီးပြန်တိုက်မဲ့လမ်းစဉ်ကိုတော့မိသားစုတွေသဘောမတူတဲ့ကြားကနေရွေးချယ်ခဲ့တာလို့အသက်36နှစ်အရွယ်ကိုငိမ့်ညံ့မှုကပြောပြပါဗါတယ်အဲ့ဒီနောက်မိသားစုတွေနဲ့အဆက်အသွယ်ပြတ်သွားပြီးလွမြောက်နယ်မြေမှာစေလေးကျင့်နေတဲ့ကိုငိမ့်ညံ့မှုကိုတားဖြစ်ကနေအမွေပြတ်ဆွန့်လွတ်ကြောင်းသူ့ရဲ့မိဘတွေကသတင်းစာတွေကတဆင့်ဩဂုတ်လ17ရက်နေ့မှာကြေညာခဲ့ပါတယ်ကျွန်တော်ဆုံးဖြတ်တဲ့ဆုံးဖြတ်ချက်ကိုသူ့အနေနဲ့လည်းသဘောမတူရရှိရတာချိမဲ့သဘောမတူကြဘူးအကုန်လုံးကလည်းခါးသီးဖြစ်တယ်ဒါပေမဲ့ကျွန်တော်ကလည်းကျွန်တော်လုပ်ချင်တဲ့အလုပ်ကဒီလုပ်ဖြစ်နေတဲ့အချိန်ကျတော့ကျွန်တော်မှရွေးစရာလမ်းကတိတ်မရှိတော့ကြအဲ့ဒီအနေအထားမျိုးမှာကျွန်တော်နောက်ဆုံးဒီလမ်းကပဲကျွန်တော်အတွက်အကောင်းဆုံးဖြစ်မယ်လို့တွေးပြီးတော့ကျွန်တော်ရွေးပြီးတော့မှဒီလမ်းကိုပဲကျွန်တော်ရှောက်ခဲ့တာကြကျွန်တော်အတွက်ကတော့ရှင်းပြောရင်ဆုံးဖြတ်ခဲ့ရတာရေဆုံးဖြတ်ခဲ့ရတာတော့များတယ်ကြအခုဆိုရင်ကိုငင်းညမ်းမှုနဲ့အတူတခြားသောလူငယ်တွေဟာစစ်တနန်းပြီးသွားပြီမဲ့တင်းနန်းတို့ကလိုပဲလက်ကျင့်မှုတွေအဆက်မပြတ်ဆက်လုပ်နေပြီးနေစားဆင်းရဲမှုကိုမမှုပဲစစ်ကောင်စီကိုတိုက်ခိုက်ဖို့ပြင်ဆင်နေကြပါတယ်ကျွန်တော်ကအကုန်လုံးကဒီကလေးတွေရောအကုန်လုံးတင်းနန်းပြီးသွားတဲ့နောက်မှာကျွန်တော်ကတင်းနန်းပြီးသွားပြီမဲ့ကျွန်တော်ကဒီတိုင်းဒီလိုမျိုးအောင်ကြာရှိမဲ့ကွယ်အလေးကျင့်ဆိုတာကရှိပြောရင်ကျွန်တော်တို့ကအသက်ပြလက်ကျင့်မှုပြတ်သွားတဲ့လူတယောက်ကဘာမှသူ့မှာခံနိုင်စွမ်းလည်းရှိတော့မှာမဟုတ်အဲ့တော့ကျွန်တော်တင်းနန်းပြီးသွားပြီမဲ့ကျွန်တော်ကအလေးကျင့်ခေါင်းကြီးရအောင်ကျွန်တော်ကအမြဲတမ်းကျွန်တော်ကတင်းနန်းလိုပဲကျွန်တော်နေခဲ့ကြမနေ့၄နာရီကွယ်၅နာရီကွယ်ကျွန်တော်ပြောရင်တော့ကွယ်အရင်တော့တင်းနန်းညင်မှာတော့ကျွန်တော်၄ကွယ်ထားတယ်အခုတော့ကျွန်တော်က၅နာရီထား၅နာရီထားပြီးတော့၅နာရီထားပြီးတော့၂နာရီအတွင်းမှာကျွန်တော်တို့ကဒီလေ့ကျင့်ခန်းကိုကျွန်တော်ပြင်ဆင်ထားလုပ်ကြတယ်အဲ့၂နာရီပြီးသွားရင်ကျွန်တော်တို့ကမလုပ်လို့ဆိုတော့ခဏတစ်ခုညားကြမယ်ပြီးတော့ရီမိုးချုပ်ထမင်းစားထမင်းစားပြီးရင်ကျွန်တော်တို့လေ့ကျင့်ခန်းကိုပြန်စမယ်ပြန်စပြီးမှနေခင်းဘက်မှာကျွန်တော်တနားရီလောက်နားမယ်ပြီးတော့လေ့ကျင့်ခန်းပြန်စတယ်မနက်ပိုင်းကဘာကြိုက်ချင်နေရကျွန်တော်တို့ရေညို့နှစ်နာရီပဲစားတယ်မနက်၈နာရီမှာကျွန်တော်ထမင်းတက်နဲ့စားတယ်ညနေ၅နာရီမှာတက်နဲ့စားတယ်တက်နဲ့စားရကျွန်တော်တို့ပြီးတော့အတိုင်းကိုကြာကျွန်တော်တို့ကအလှူရှင်ရှိရှိကိုတပတ်ကိုတည့်ရတော့ကျွန်တော်အတိုင်းစားတယ်ကျွန်တော်ကတော့ကိုတည့်ရတိုင်းပဲပဲရှိမယ်အချောက်ရှိမယ်အာလူရှိမယ်ဒါနဲ့ပဲကျွန်တော်လက်ပတ်စားတယ်ဒီလိုပဲရက်တည်လာခဲ့ရကိုဘာပြောညီကိုဒီအကုန်လုံးကလည်းခံနိုင်ရှိအောင်နေတယ်ကြိုးစားကြတယ်အကုန်လုံးတသေးတသားတယ်ပဲအင်ဂျင်နီယာဝါဒနာပါတဲ့ကိုငင်းညံ့မှုဟာဆယ်တန်းအောင်ပြီးတဲ့အချိန်မှာမိသားစုစီးပွားရေးအခြေအနေအရ GDI အကြောင်းကိုမရွေးခဲ့ပဲမိဘတွေအတွက်ကုန်ကြမ်းဈေးတက်တာစီမဲ့တက်မတော်နည်းပညာကောလိပ် MTC မှာ2002ခုနှစ်ကတက်ရောက်တင်ကြားခဲ့သူဖြစ်ပါတယ်အဲ့ဒီခေတ်ကဆရာနာရှင်ရဲ့မတရားတဲ့အမိန့်တွေစီမံခန့်ခွဲမှုတွေကို MTC ចောင်းသားတွေတော်လှန်ကြရမှာလဲပထမနှစ်ចောင်းသားကိုငိမ့်ညံ့မှုပါဝင်ခဲ့ပြီးတခြားသောចောင်းသားတွေနဲ့အတူចောင်းဆက်မတက်တော့ပဲအိမ်ပြန်ခဲ့သူဖြစ်ပါတယ်အော်2009တက်မှာကျွန်တော်ဆယ်တန်းအောင်ပြီးတော့မှကျွန်တော်တက်မှာတော့နည်းပညာကောလိပ် MPC ပေါ့လေအဲ့ကျောင်းမှာကျွန်တော်တက်ခဲ့တယ်တက်ပြီးတော့မှအဲ့တဲမှာပဲအဲ့ချိန်တည်းကကျွန်တော်တို့ကဘာဖြစ်ခဲ့လဲဆိုတော့ဒီကျွန်တော်တို့မတရားတဲ့အမိန့်တွေမတရားတဲ့စီမံခန့်ခွဲမှုတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကစုပေါင်းပြီးတော့မှကျွန်တော်တို့ကတော့အဲ့ချိန်တော့ဂျူနီယာပေါ့ကွယ်ကျွန်တော်တို့ထက်မှစီနီယာရှေ့စီနီယာတွေကစုပေါင်းပြီးတော်လှန်ကြတယ်တော်လှန်ကြတာကျွန်တော်လွန်ခဲ့20ကျော်တည်းကပေါ့ကျွန်တော်စပြီးတော်လှန်ခဲ့တယ်အဲ့အတွက်လည်းကျွန်တော်တို့မှကြည့်ပါရင်အကျိုးတွေအကျိုးဆိုတာဘယ်လိုလဲဆိုတော့ကျွန်တော်အကျိုးဆက်တွေအများကြီးရှိခဲ့ကွယ်ကျွန်တော်ထောင်ကျတဲ့လူတွေလည်းအများကြီးပဲအကုန်လုံးကိုထောင်ပြောင်းဒီထောင်ပြောင်းနေရောက်သွားတဲ့လူတွေလည်းရှိရဲဟောပြက်ခဲ့ရတဲ့လူတွေလည်းရှိရဲအချိန်နေရကြောင့်ပညာဆက်ပြီးမသင်ရတဲ့လူတွေလည်းရှိရဲပညာဆက်ပြီးသင်ရတဲ့လူတွေလည်းရှိရဲမျိုးစုံပေါ့ကွယ်ဟောပေါင်းစုံဖြတ်တန်းခဲ့ရပေါ့
အဲ့လိုလူတွေအများကြီးရှိခဲ့တာအဲ့အချိန်တွေကတော့ပွင့်လေပြောရင်ကျွန်တော်တို့ရအဲ့အချိန်တွေကဒီမတရားတဲ့အမိန့်တွေမကြိုက်ခဲ့တဲ့ကောင်တွေပေါ့ဗျာဒါမဲ့ကျွန်တော်အခုချိန်ကြီးမှန်တိုင်းပြောရင်တော့ MPC တယောက်ပြရကောင်တွေကိုပဲဘာလို့လဲဆိုတော့လွန်ခဲ့တဲ့20 30တွေကကျွန်တော်တို့ဒီအာနာရှင်တွေကိုမကြိုက်လို့ကျွန်တော်တို့ရအနှက်တွေချိန်ထားတဲ့ပြောင်းအောင်မှာကျွန်တော်တို့အကူတွေနဲ့ပေါင်းပြောင်းမှာကျွန်တော်ညီကိုစုပေါင်းကြော်လန့်ကြကြပြီအခုနောက်ထပ်20 30ကျော်မှာဖြတ်ဖြစ်လာတယ်ဆရာနာမသိငင်ကမိသားစုနဲ့အတူအထက်အလိတ်လုပ်ငန်းစတစ်ကာလုပ်ငန်းနဲ့အသက်မွေးခဲ့တဲ့ကိုငိမ့်ညံ့မှုဟာအခုဆိုရင်တော့ဆရာနာရှင်ကိုတော်လန်မှုအသင့်ဖြစ်နေပါပြီကျွန်တော်တို့ဒီမှာစုနေတာလည်းရှင်းပြရင်ညီကိုတို့တားတဲ့ဖြစ်သွားပြီပြီးတော့အကုန်လုံးကလည်းကျွန်တော်တို့ကဒီမိုကရေစီရဲ့အရသာကိုညီဆန်းပြီးွားကြရည်ကြညီဆန်းပြီးရဲ့အချိန်မှာအကုန်လုံးကဒီမိုကရေစီရသာကိုစိုက်ကြရည်ပြီးတော့ကြဘာလဲဆိုတော့ကျွန်တော်တို့ကတိုင်းသားအနေနဲ့ဒီဖက်ဒရယ်ဆိုတဲ့ဟာကြီးကဖြစ်ပေါ်ွားခဲ့မယ်ဆိုရင်ဒီဖက်ဒရယ်ပြည်ထောင်စီကြီးကအရန်ကိုပြောရှင်းစာကောင်းမယ်တကယ်တော့နိုင်ငံတိုးတက်ဖို့အတွက်အရန်ကိုခွင့်လန်းကောင်းတဲ့အရာကြီးကအဲ့ဒါလေးကိုကျွန်တော်တို့ကတွေးမိကြတယ်အဲ့လိုပဲညီကိုတွေကတော့ဒီကိစ္စကိုတွေးမိပြီးတော့ရောက်လာတယ်ဆိုတော့ပြောရင်တော့စိတ်ကူကူတွေကအစိုးရရဲ့အထက်မှာပြည်သူရှိတဲ့စနစ်မျိုးတစ်ခုကိုကျွန်တော်တွားကြတာပြည်သူသားလည်းအပြည်ပြည်သူသားလည်းအဖအဲ့ဒီအနေထားမျိုးကိုကျွန်တော်ရောက်စေချင်တယ်ပြည်သူတယောက်ကမှန်ရင်မှန်တဲ့အတိုင်းပြောရမယ်ဆိုရမယ်လုပ်ရမယ်အဲ့ဒီအနေထားတစ်ခုကိုရောက်ချင်တာပြီးတော့ကျွန်တော်တို့ရွေးကောက်ထားတဲ့ကျွန်တော်တို့လက်တန်းမှင်ဆွန်းပြီးတော့ရွေးထားတဲ့အစိုးရကိုကျွန်တော်စင်ပေါ်ပြန်တင်ပေးချင်တယ်တော်လိုင်းကာလာပြီးရင်တော့မိသားစုဘဝတိုက်တိုက်ဝန်းဝန်းနဲ့အပင်ဆိုင်ရင်အေဂျင့်ရဲ့ဘဝတစ်ခုကိုဖြတ်တန်းသွားခြင်းတယ်လို့ကိုငိမ့်ညံ့မှုကသူ့ရဲ့ဆန္ဒကိုပြောပါတယ်ခင်ဗျာအချိန်ကြာရင်တော့မိဘအနေနဲ့ပါရွှေဥထန်းတဲ့ဂိမ်းလေးဖြစ်မြင်းကိုမြင်းစေခြင်းတယ်ဗျမနိုင်ပြောတော့ကျွန်တော်အောင်မြင်နဲ့ပြန်လာတာကိုကျွန်တော်မိဘလေးမြင်နေတာဟုတ်